ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ DeFi runner ထဲမှာဒီခန်းစည်းလေးတွေလေးတိုက်ပြီးတော့လွှင့်နေတဲ့ပုံစံလေးတွေကိုဘယ်လိုလုပ်လို့ရလဲဆိုတာကို sharing လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့ DeFi runner ထဲမှာသူက preset လုပ်ထားတဲ့ garden လေးတော့ပါတာပေါ့နော်။ဥပမာဆိုပါစို့ဒီ access ထဲကိုသွားရဆိုရင်ဒီ model ထဲမှာပေါ့နော်။ဆိုပါစို့ကျွန်တော်တို့ဒီမှာဒီ garden လို့ရိုက်ရှာလိုက်တဲ့ဆိုရင်အဲဒီမှာ animation preset လုပ်ထားတဲ့ garden လေးတွေထွက်လာလိမ့်မယ်။တချို့ဟာတွေကတော့ဝယ်သုံးရတာပေါ့နော်တချို့ဟာတွေကတော့ free ပေးတဲ့ဟာတွေပေါ့ဆိုပါစို့အဲ့တော့ဒီမှာဒီတစ်ခုကိုကျွန်တော်တို့ကဒီထဲထည့်လိုက်တယ်ပေါ့နော်အဲ့တော့ဆိုပါစို့ဒီမှာ rotate လုပ်လိုက်တယ်ပြီးရင်နေရာချတယ်ပေါ့နော်အဲ့တော့ scale ကြည့်သေးဒီမှာလုပ်တယ်ဆိုပါစို့အဲ့တော့သူ့မှာ preset ပါရမယ်တကယ်လို့ကျွန်တော်တို့ကဒီလိုမျိုး object တွေရှိနေတဲ့အခါမျိုးကြရင်အဲဒီ object နဲ့တော့သူက interaction မရှိဘူးပေါ့နော်တဘွားတော့ဒီ object ကိုသူမတွက်ဘူးမတွက်တဲ့အခါကျတော့ဒီခန်းစည်းတွေကဒီလိုမျိုး object တွေကိုအကုန်လုံးဖောက်ပြီးတော့ဝင်နေပါဘောနော်အဲဒီလိုဟာတွေကြတော့ကျွန်တော်တို့ကဒီ limit ဖြစ်နေတာပေါ့သုံးပါတော့ဆိုပါစို့ဒီလိုမျိုးအရှိမဘာ object မှမရှိတဲ့အနေထားကြမှာပဲသုံးလို့အဆင်ပြေတာပေါ့နော်အဲ့တော့ကိုယ့်ရဲ့စင်းထဲမှာဒီလိုမျိုး object တွေပါလာတယ်ဒီ object တွေနဲ့ interaction လုပ်ရှင်တဲ့အခါကျရင်မဖြစ်မနေတာကို manual ပြန်ပြီးတော့ animation ပေးဖို့လုပ်လိုက်ပါဘောနော်အဲ့တော့ဒီမှာတော့ကျွန်တော်တို့က 3D mesh မှာဘယ်လိုမျိုး animation ပေးလို့ရတယ်ဆိုတာကို sharing လုပ်ပေးမယ်အဲ့တော့အရင်ဆုံးက 3D mesh မှာဒီခန်းစည်း model လေးဆွဲဖို့လုပ်ရပါတော့။အဲ့သူများဆွဲပြီးသား model သုံးဝင်ရတယ်။ဒီမှာတော့ကိုယ့်အကောဘယ်လို model ဆောက်လဲဆိုတာကိုတစ်ချက်ပြပြမယ်။အဲ့တော့အရင်ဆုံးကတော့ဒီမှာ plane ပြားကနေစဆွဲရပါတော့။ plane ကိုကျွန်တော်ယူပြီးတော့ auto grid လေး on ထားလိုက်လို့ရတယ်။ဒီမှာနေရာမှာကတ်ပြီးတော့ဆွဲလိုက်လို့ရတယ်ပေါ့နော်။အဲ့တော့အဲ့မှာအရေးကြီးတာက plane ပြားရဲ့ segment ပေါ့နော်။အဲ့သူက default က 4x4 ပဲရှိတယ်။အဲ့ဒါကိုအနည်းဆုံးတော့ဒီ50ဝန်းကျင်တော့ပေးပို့ပြီးတော့အဆင်ပြေတယ်အဲ့တော့ဒီမှာဆိုရင်50 ပေးလိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ကဒီမှာခန်းစည်းပုံစံမျိုးအတွန်းခေါက်လိုချင်တာဖြစ်တဲ့ကြောင့်မလို့ noise modifier တင်လိုက်တယ်ပေါ့နော်အဲ့တော့ noise မှာသူ့ရဲ့ဒီ ZAC ပေါ့နော် ZAC tempo 30လောက်ပေးလိုက်တယ်ပြီးတော့ gain mode ရဲ့ဝင်ပြီးတော့ scale ပေါ့နော် gain mode ရဲ့မှာ scale XAC အတိုင်းပဲတေးလိုက်တယ်နော် BY Y Z တိုင်းဆွဲထုတ်တယ် BY Z AC ကိုဆွဲထုတ်လိုက်တဲ့ဆိုရင်ဒီလိုမျိုးအတွန်ခေါက်လေးရတယ်ပေါ့နော်အဲ့တော့ကိုလိုချင်တဲ့အနေထားအရောင်ဒီမှာ adjust လုပ်လို့ရတယ်နော် BY ဒီမှာထုတ်ယူလိုက်လေးထည့်နေတယ်ပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒါကို editable polygon ပြောင်းဖို့လိုတယ်ပေါ့နော်ဒီဝိုင်းကိုချွေးထုတ်မှန်တာမှာဒီ S tail ကိုသွားပြီးတော့ဒီဟာကို loop လုပ်လိုက်တယ်ပေါ့အဲ loop လုပ်ပြီးသွားရင်ဒီကောင် right click ဆိုပြီးတော့ H2 လုပ်လိုက်လို့ရတယ်အဲ့တော့ဒီမှာဆိုရင်အထဲကိုနည်းလေးတွင်လဲပေါ့နော်ဒီဝိုင်း right click ဆိုပြီးတော့ chamfer လေးနဲ့ချိုးလိုက်လို့ရတယ်အဲ့တော့ပြီးသွားရင်တော့ဒါကို turbo smooth ထပ်ပြီးတော့တင်လိုက်ရင်တော့ပိုကောင်းတော့ဘူးနော် model ကပို့ပြီးတော့ smooth ဖြစ်သွားမယ်အဲ့တော့ပထမအဆင့်ဒါ modeling ပြီးသွားပြီအဲ့ဒုတိယအဆင့်ကျတော့ကျွန်တော်တို့ကလုပ်ရမလဲဆိုရင်ဒီမှာ simulation ပေါ့လေတိုက်တဲ့ simulation ပေးရတော့မယ်အရင်ဆုံးကလုပ်ရမလဲဆိုရင်ဒီ create ထဲမှာဒီ space warp ထဲမှာ wind ဆိုတာရှိတယ်အဲ့တော့အဲ့ wind ကိုဒီလိုမျိုးဆွဲလိုက်ပါတော့ဆွဲပြီးတော့ direction ကကျတော့အပြင်ကနေဒီတိုက်မှာဆိုတော့ဒီလိုမျိုးလှည့်လိုက်တယ်ပေါ့အဲ့တော့ဒီပတင်းပေါက်အပြင်ဘက်ကနေလေတိုက်တဲ့ပုံစံပေါ့နော်အဲ့တော့ဒီနှစ်ခု isolate လုပ်လိုက်ရင်တော့ပို့ပြီးတော့အဆင်ပြေတယ်အဲ့တော့ဒီမှာအရေးကြီးတာကဒီ wind ရဲ့ strand ပေါ့နော်သူရဲ့ strand ကိုသိင်ပေးရမယ်အဲ့တော့20လောက်ကနေစပြီးချင်းပေါ့အရင်နည်းနေရဆိုရင်ခန်းစရာတိတ်မလုပ်ဘူးအဲပြီးွားရင်ကျွန်တော်တို့က auto key ကို on ထားဖို့လိုတယ် auto key ကို on ထားပြီးတော့လေတိုက်တဲ့ပုံစံပေါ့နော်ဥပမာဆိုပါစို့ဒီမှာ0 frame မှာ wind ကဒီမှာရှိတယ်ဘူး direction ကပြီးွားရင်90ကျော်လောက်မှာဒီဘက်ကိုတိုက်တယ်rotate လဲလဲတော့မှာအဲ့ဒါဆိုရင်ဒီလိုမျိုး animation ရမယ်
ပြီးွားရင်150လောက်မှာဆိုပါဆိုဒီဘက်ကိုပြန်တိုက်တယ်ပေါ့နော်လေးရဟိုဒီ over ဒီဘက်တိုက်နေတဲ့ပုံစံမျိုးပေါ့နော်ပြီးွားရင်ဒီနောက်ဆုံး key frame လောက်မှာလောလောလောပြေးလိုက်တယ်ပေါ့အဲ့တော့ကိုယ့်ရဲ့ animation က10 second ကြာချင်းရှိတယ်ဆိုရင် तू က frame ပေါင်း30နဲ့ညီမျှတယ်အဲ့တော့ဆိုပါဆိုကိုက6 second ဆိုရင် frame က180လောက်ထိ animation ပေးဖို့လိုတယ်ပေါ့နော်အဲ့တော့ဂျီကြီးနဲ့တွက်ပြီးတော့ကျွန်တော် animation ပေးလို့ရတယ်ဒီမှာတော့200ကျော်ကျော်လောက်ကိုပေးထားတယ်ပေါ့နော်လိုရမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဝင်းရဲ့ animation ရပြီအဲ့တော့နောက်တစ်ဆင့်ကဘာလုပ်ရမလဲဆိုရင်ဒီခန်းစည်းပေါ့နော်ခန်းစည်းကိုကျွန်တော်တို့က simulate လုပ်ဖို့ဆိုရင်right click နှိပ်ပြီးတော့ editable poly ပြောင်းထားတာကိုအဆင်ပြေတယ်။ပြီးွားရင် cloth modifier တင်လိုက်တယ်ပေါ့နော်။ဒါ cloth modifier တင်လိုက်ပြီးတော့ဒီ cloth theme မှာဘာလို့ ਆ လဲဆိုရင် group ဆိုတဲ့အထည်ဝင်ရတယ်။ပြီးတော့ရင်ဒီ simulate မလုပ်မဲ့အပိုင်းပေါ့။ဥပမာဆိုပါဆိုခန်းသီးဆိုတော့ဒီဘောကတန်းချိတ်ထားတာပေါ့နော်။တန်းနဲ့ဆွဲထားတယ်။အဲ့တော့ဒီနောက်ကျွန်တော်တို့ကလေတိုင်းမလုပ်စေချင်ဘူးဆိုရင်ဒီကောင်ကိုဟိုမလုပ်စေချင်တဲ့ area ကို select မှတ်လိုက်တယ်။ပြီးွားရင် make group ပေါ့နော် group ကိုဖွဲ့ပြီးတော့ဒီမှာဆိုပါဆိုနံပါတ်တစ်ခုပေးလိုက်။ပြီးွားရင်အဲ့ group ကိုကျွန်တော်တို့က preserve လုပ်ထားလို့ရတယ်။ဒီ preserve ကိုနှိမ့်လိုက်တဲ့ဆိုရင်ဒီကောင်က animation လုပ်ရင်ချက်မတော်တော့ဘူး။ဒါပေမဲ့ဒီမှာအရင်ပြပြတသားကြီးဖြစ်နေတာဖြစ်တဲ့တကြောင်မလို့ဒီအောက်နည်းနည်းဆင်းလိုက်တဲ့အခါကျရင်ဒီမှာ view source selection ဆိုတာရှိရနော်။အဲ့ဒါလေး on ပြီးတော့all of them ကိုတင်လိုက်လို့ရတယ်အဲ့ဒါဆိုရင်သူက animation ပေးတဲ့အခါကျရင်တောင့်တောင့်ရင်ဖြစ်မနေတော့ဘူးเนาะပြီးွားရင်ကျွန်တော်တို့ကဒီ cloth ရဲ့ properties တွေဝင်လိုက်တယ်ဘောเนาะ object properties တွေဝင်လိုက်တယ်ဝင်လိုက်ပြီးရင်အခုဒီမှာဆွဲထားတဲ့ plane များသည် cloth ဖြစ်မယ်ဆိုပြီးတော့ define လုပ်လိုက်တယ်ဘော okay ပြီးွားရင် cloth forces တွေဝင်တယ်အဲ့မှာကျွန်တော်တို့ခုနက create လုပ်ထားတဲ့ wind ကိုဒီ force တွေကိုထည့်လိုက်တယ်ဘောเนาะ okayအဲ့တော့ဆိုပါဆိုလောလောဆယ်ဒါကို simulate လုပ်ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာ simulate ဆိုတဲ့ cloud ကိုနှိပ်လိုက်မယ်အဲ့တော့ဒီမှာဆိုရင် simulation စပြီးတော့ဖြစ်နေပြီပေါ့နော်ဒီမှာဒီခန်းစည်းကိုလေတိုက်လို့ခန်းစည်းကစပြီးတော့လွင်လာပြီဒါပေမဲ့တခုရှိတာဒီမှာဆိုရင်ခုံတွေကိုသူကမတွက်နိုင်ပေါ့နော်ခုံတွေကိုဖောက်သွားတယ်အဲ့တော့ခုနက DeFi ထဲကလို့ဖြစ်နေအောင်အဲ့တော့ဒီကိစ္စကိုကျွန်တော်တို့ဘယ်လိုရှင်းမလဲဆိုတာတစ်ချက်ကြည့်အောင်အဲ့တော့ simulation ကိုကမကြိုက်ဘူးဆိုရင်ဒီမှာ erase simulation ဆိုပြီးတော့ဒါကိုဖျက်လိုက်လို့ရတယ်ပေါ့နော်ဒါဆိုရင်သူကပုံမှန်ငကိုအနေထားတိုင်းပြင်အောင်ဝါမယ်အဲ့တော့ဒီမှာအရေးကြီးတာဘာလဲဆိုဒီခုံပေါ့နော်ဒီခုံရယ်ပြီးွားရင်ဒီခုံရယ်ချက်တော့ဒီနှစ်ခုပေါ့အဲ့တော့ကောင်းတာတော့နာမည်ပေးထားတယ်ဒီမှာဆို sofa လို့နာမည်ပေးထားတယ်ဒီသူ့ရဲ့ခုံချက်တော့ကိုကြတော့ sofa ဆို sofa base ပေါ့နော်ဆိုပြီးတော့နာမည်ပေးလိုက်တယ်ပေါ့နော်ပြီးွားရင်အဲ့ဒါကိုကျွန်တော်တို့ကဒီ curtain ကို select မှတ်ပြီးတော့ object properties ကိုပြန်ဝင်တယ်ဝင်ပြီးွားရင်သူကဒီ add objects ပေါ့နော်ဒီ objects တွေကို add လုပ်လိုက်တယ်အဲ့ဒီမှာကျွန်တော်တို့က sofa နဲ့ sofa base ကို add လုပ်လိုက်တယ်ပေါ့နော်အဲပြီးွားရင်အရေးကြီးတာကဒီ sofa နဲ့ sofa base က collection object ဖြစ်ရမှာပေါ့နော်သူက cloth mode ကို collection ဖြစ်ရမှာဆိုတော့ collection object ကို select မှတ်လိုက်တယ်ပြီးရင် okay နဲ့ရမယ်အဲ့တော့ဒါကိုပြန်ပြီးတော့ simulate လုပ်ကြည့်မယ်အဲ့တော့ဒီခါတော့ဒီ curtain ကခုံကိုတိသွားရယ်ပေါ့နော်တိသွားတဲ့ခါကျတော့ဘာဖြစ်လဲဆိုရင်ခုံနဲ့ထိရင်သူကဆက်ပြီးတော့မသွားတော့ဘဲနဲ့ဒီနားမှာ interaction ကိုသူတွက်နေလိမ့်မယ်နော်ဒီမှာဆိုရင်ခုံနဲ့ထိတဲ့ပိုင်းဒီမှာခန်းစည်းကကျန်ခဲ့ပြီးတော့အပြင်ကလိုပဲ interact လုပ်နေရပေါ့နော်အဲ့တော့ simulation ကတော့ကိုယ့်ရဲ့ set အနေထားပေါ့မူတည်ပြီးတော့ကြာတတ်တယ်အဲ့နောက်တစ်ခုကကြတော့ကိုယ့်ရဲ့ဒီ curtain ပေါ့နော်ကိုယ့်ရဲ့ curtain မှာ polygon အများများနေတယ်ဆိုရင်လည်းနည်းနည်းလေးကြာတတ်တယ်အဲ့တော့တခုကောင်းတာကတော့ polygon များလေလေ simulate လုပ်တဲ့နေရာမှာပို့ပြီးတော့ညံ့ညံ့ညော်ညော်ရှိလေလေပေါ့နော်အဲ့တော့ simulation ပြီးွားရင်တော့ကျွန်တော်ဒီလိုမျိုး animation လေးရလာလိမ့်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီ play cloud ကိုနှိပ်ပြီးတော့ preview ကြည့်လို့ရတယ်
ော့ဒီဟာကိုကျွန်တော်တို့ကခါတိုင်းပို့တယ်လို့ဒီ5ကိုပို့လို့မရဘူးဗောနော်အဲ့တော့ဘာလုပ်ရလဲဆိုတော့ဒီခန်းစည်းကိုဆက်လက်မှတ်ထားတဲ့အချိန်ကြရင်အဲ့တော့ဒီခန်းစည်းကိုဆက်လက်မှတ်ထားပြီးတော့ file name မှာ export ထဲမှာ export selected ဗောနော်အဲ့ဒါကိုဆက်လက်မှတ်လိုက်တယ်အပြီးွားရင်တော့သူကနာမည်ပေးလိုက်ဗောနော်နာမည်ပေးမယ်ပြီးွားရင်အရေးကြီးတာကသူ့ရဲ့ format က abc format ဖြစ်အောင်ဗောနော်ပုံမှန် fax သူ့ရဲ့ default က fax ဖြစ်နေတယ်မြဲအဲ့ဒီမှာကျွန်တော်တို့က abc ကိုပြောင်းပြီးတော့ save လုပ်ပေးရမယ်အဲ့တော့ okay ပေါ့နော်ပြီးသွားတယ်အဲ့တော့ defi runner တွေကိုထည့်မယ်ဆိုရင် file တွေက import ပေါ့နော်ပြီးသွားရင်ခုနကကို export လုပ်ထားတဲ့ cartridge ကို open လုပ်လိုက်မယ်အဲ့ဒါဆိုရင်ဒီဘက်မှာ upload လုပ်နေတာတွေ့လိမ့်မယ်အဲ့တော့ cartridge ကို select မှတ်ပြီးတော့စင်းထဲမှာ click ချနေလိုက်တယ်ဆိုရင်ဒီဟာဝင်လာပြီပေါ့နော်အဲ့တော့မှအရင်ဆုံး size ကိုသေးဖို့လုပ်မယ်ဆိုပါစို့100လောက်သေးကြည့်လိုက်မယ်ပေါ့နော်100ဆိုရင်100လောက်ဖြစ်သွားမယ်အဲ့တော့500ပေါ့နော်အဲ့တော့ဒီမှာဆိုရင်ကိုလုပ်ထားတဲ့ animation ဒီမှာဝင်လာပြီအဲ့ဒါကိုမှနေရာပြန်ချမယ်ပေါ့အဲ့တော့ဒီမှာနည်းနည်းသေးနေသေးတယ် scale ကိုနည်းနည်းလေး adjust လုပ်မယ်ပြီးွားရင်နေရာချမယ်အဲ့ဒီဘက်က location tempo နဲ့လည်း adjust လုပ်လို့ရတယ်အဲ့ဒါဆိုရင်ဒီမှာခုံနဲ့ interaction ဖြစ်နေတဲ့ curtain ကိုကျွန်တော်ရရပေါ့နော်အဲ့တော့မှ material ကတ်ချင်နေဆိုရင် access ထဲမှာဒီ material ထဲမှာပေါ့နော်အဲ favorite ခုကိုကတ်လိုက်လို့ရတယ်အုပ်မှာဆိုပါဆိုဒီဟာကိုဆွဲကပ်လိုက်တယ်ပေါ့နော်ဆိုရင်ဒီလိုမျိုးရမှာပေါ့အဲတော့ဒါကို runner ချကြည့်တဲ့ခါကျရင်ဒီလိုမျိုးရမယ်အဲတော့ဒီနည်းနဲ့ကျွန်တော်တို့ကကိုယ့်အကူ animation လုပ်ထားတဲ့ garden တွေကို defi ကိုသွားပြီးတော့ import လုပ်လို့ရမှာပေါ့နော်